เจซูรอเซเอกมหาบัณฑิตมุกุษยารอพะย่ะจีมันตะเลเมียวอุจิสุยตมายองจีบ่อตวินเนยะ 这三个地方当然是这三个地方当然比较多，除了这些地方嘛，比他来看见了。第二，本地方嘛，表面地方没嘛，咋的？这三个来新鲜，连连滚滚一波来，好嘞，除了马太阳没。哎，这些他妈的，也苦。我那不得不现在，西边的看那些也看见了，喏。 ဩနာဒေဆိုတဲ့ခန္ဓာကြီးရဲ့ရှင်သင်ရမှတ်ရအောင်။အဲ့ဒီဩနာဒေဆိုတဲ့ရှင်သင်ခန္ဓာကြီးရကဓမ္မလို့သိတယ်တိုင်းနဲ့။ဩဒီဩနာဒေဟာတို့မလွဲလာမရှောင်းတာတွေ့ရမှာပဲ။ရှောင်းတာတဲ့လမ်းမြတ်ရှိလေသေးလား။မရှောင်းတာတဲ့လမ်းပဲလားဆိုတာနှစ်ချက်တွေ့ရမယ်။ဩနာဒေဆိုတာရှောင်းတာတဲ့လမ်းလား။ရှောင်းတာတဲ့လမ်း။ မရှောင်းတာတဲ့လမ်းလားဆိုတဲ့ဆံနှစ်ချက်တွေ့ရမယ်နော်။ဟုတ်ပါဘူး။ဦးနာသေးဆိုတာရှောင်းလားရှောင်းရှားလို့ဖြစ်တဲ့လမ်းလားသို့မဟုတ်ဟာတာထုံးစံလမ်းလားလို့ဒီလိုနှစ်ချက်တွေ့ကြည့်ကြမှာနော်။နှစ်ချက်တွေ့ကြည့်တဲ့အခါကျတော့ခွင်းတို့ဓမ္မတွေပေါ်လာပါလိမ့်မယ်ဆိုတာမှတ်လိုက်စမ်းပါ။ဦးနာသေးဓမ္မတို့ เวรลาดรุโลกูอ่ะกูตุ้ยจักบะเนาะกูอ่ะกูตุ้ยจักได้ครั้งจ้ะเราพ่อนี่มะเนี่ยกูอ่ะกูต้องได้จักบะโลพะย่ะก็ธรรมะตนะตุ๊นี่แหละนะกูอ่ะก็ตันยุบบาลีดอจีมาฮ้อท่าတော့โอนาเตรีก็เลยเซนเดกะธรรมะก็เวรลาดรุใกล้ป่ะพี่เด้อ๋อขันธ์ 5 บาชื่อโอนาเตลาดาเวดิบักก็โอนาเตรีก็เลยเซนขันธ์ ခန္ဓာရှိတဲ့ပုဂ္ဂိုလ်ကြီးသွားရလမ်းကြီးဖြောင်းကြီးဆိုတာမှတ်ထားလိုက်တာပေါ့။ဒါဖြင့်တရားဓမ္မတို့ဒီနေရာမှာခန္ဓာတွေကလို့ဆိုလို့ရှိရင်ဖြင့်ဒီဘက်ခန္ဓာဝေဒနာခန္ဓာသိညာခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာလို့ခန္ဓာ၅ပါးရှိ။ဘာဒီခန္ဓာ၅ပါးရှိနေလို့ရှိရင်ဖြင့်ဘာတွေများပေါက်ပွားပြီလားမတုံးလို့မဲတဲ့အခါကျတော့ခန္ဓာ၅ပါးတွေကအုံမှု၊နာမှု၊သိမှု၊ပ
ဘဝလာတယ်မယ်ဆိုတာဘုန်းကြီးတွေဓမ္မတွေရှင်းရပါရောမနော်။ဩော်ဒါပြန်ဒီခန္ဓာရှိကောင်းသလားမရှိကောင်းဘူးလားဆိုတဲ့ဥစ္စာယခုချိန်ကစပြီးတွေးလိုက်လို့ရှင်းရင်ဖြင့်အဲခန္ဓာမရှိရင်ကောင်းတယ်ဒါကဓမ္မတွေကိုလည်းတွေးမိရ။ဩော်ခန္ဓာမရှိရင်ကောင်းတယ်ဆိုတဲ့ဥစ္စာဘောလား။ဘာကြောင့်လဲဆိုလို့ရှင်ခန္ဓာကိုယ်ရှိလို့ဦးနာသေးလာပါလေ။ ခန္ဓာကိုယ်ရှိလို့ဘာပါလဲ။အဲဒီဥနာသေးကဘယ်ကမြညံ့ညောင်းနေပေါက်ပြီးတကယ်လားလာပါလိမ့်မလဲလို့ဘုန်းကြီးတွေကဓမ္မတွေမှန်မှန်ကန်ကန်နဲ့သစ္စာဉာဏ်နဲ့တွေ့လိုက်တဲ့အခါကျတော့ခန္ဓာကပေါက်ပွားလာတာ။ဒါဖြင့်ဒီခန္ဓာတွေကလို့ရှင်ပြင်ဓမ္မတို့ဘယ်ခန္ဓာရရဥနာသေးဆိုတဲ့အသီးပွင့်တွေပဲထွန်းကားလာမှာပဲပေါက်ပွားလာမှာပဲဆိုတဲ့ဉာဏ်မှုလို့သိလား။ ခန္ဓာရှိရင်ဘာတွေများထုံးတာပေါက်ပွားလာပါမယ်။အင်းဒါရင်ဘုန်းကြီးတို့ဓမ္မတွေမှာခန္ဓာစုတောင်းနေတဲ့အတွက်ခန္ဓာရအောင်ကြိုးစားနေတဲ့အတွက်ဥနာသေးနဲ့ပြန်မခွဲနိုင်မခွာရဲ့ဖြစ်ပြီးဒီကလာမကြိုက်တာကြီးနဲ့တွေ့ရတော့မယ်။ဥနာသေးဆိုတာကြိုက်ဆရာလားမကြိုက်ဆရာလား။မကြိုက်ဆရာဖြစ်ဆိုတာသိကြပါလား။ အဲ့တော့သူ့မကြိုက်တာဒီဘုန်းကြီးတို့ကအပြစ်မဆိုပါဘူးလို့သူကတော့ရောက်မှခင်ဗျားတို့ကမကြိုက်တာသူ့ရေတော့မြစ်ကဘယ်ကလာတော့ဆိုတာတွေးလိုက်တော့မှခန္ဓာ၅ပါးကလာတာမှန်ပါဗျာဒါကတော့မှဥနာသေးပဲကလာပါလိမ့်မှန်ပါဗျာဒါဖြင့်ခန္ဓာ၅ပါးကိုရကျင်တဲ့ပုဂ္ဂိုလ်ဟာဥနာသေးစုတော်ပြည့်ကျင်လို့မှန်ပါဗျာခန္ဓာ၅ပါးရကျင်တဲ့ပုဂ္ဂိုလ်များ ဥနာသေးစုတော်ပြည့်ကျင်လို့ဆိုလူပြရပါလိမ့်ဥနာသေးနဲ့အတူနေရပါလိမ့်နတ်ပြရပါလိမ့်ဆိုရင်ဥနာသေးပါ
ဒါကမြတ်တို့ကလေလူပြင်းနဲ့ပြင်းချင်းခံစားရွေးဆိုတော့ဥနာသေးရေချင်းချင်းတွေ့ရွေးဆိုတဲ့အိဗေရောက်မြောက်ဒါပြင်ကမြတ်တို့ရမတော်ဘုံပေါ့ဗျာမှန်ပါဗျာဘယ်နဲ့ကြောင့်မပါလိမ့်မလဲလို့လက်ပဲရှာတော့မှာဒကာရမတို့မပါဘုံကတခြားကြောင့်မပါဘုံဟိုဒါလဲသရာတိဒုက္ခသစ္စာဗျာတိပိဒုက္ခသစ္စာမရဏတိဒုက္ခသစ္စာဆိုတော့ ဒီဒုက္ခသစ္စာသုံးချက်ကိုတရားဓမ္မတွေကမသိတော့ခန္ဓာဆူတောင်းယူလိုက်ကြကိုကျိုးနေပါဘူးတရားဓမ္မတို့ခန္ဓာဆူတောင်းယူလိုက်တာဘယ်နှဖြစ်လားဘုရားသခင်ရဲ့တရားတော်ဒကာဝါရဟောငါတို့အလွဲချော်တွေပြန်လုံးမိပါလို့ဆိုလို့ရှိရင်လွယ်ပါ လူခန္ဓာပြေရပါလေနတ်ခန္ဓာပြေရပါလေဆိုတော့ဦးနာသေးနဲ့မခွဲမခွာရပါလို့ဤဒီမရောက်ကြဘူးလားဩကျွန်တော်တို့ကလည်းကကိုယ့်ဟာကိုယ်ပါသက်သေးမှာခြေရင်းမှတန်တယ်အယူဆိုးတာမသိတာကအတော်နာပဲမှန်ပါဗျာလူခန္ဓာပြေရပါလေဆိုတော့ဦးနာသေးနဲ့မခွဲမခွာပဲဖြစ်ရပါလို့ဤနတ်ခန္ဓာပြေရပါလေဆိုတော့ဦးနာသေးနဲ့ပါဗျာမြမခန္ဓာပြေရပါလေဆိုတော့ နောက်ပြန်ဘယ်တော့မှနှုတ်ထဲမှာထည့်လိုက်ပါနဲ့နော်ဘယ်နဲ့ကြောင့်လို့ဆိုတော့ဒီလူခန္ဓာပြရပါလို့ဤဆိုတဲ့ပုဂ္ဂိုလ်ဟာဘာကိုမသိလို့တော့မေးတဲ့ခါကျတော့ဦးနာသေးဒုက္ခသစ္စာမသိမိမိခန္ဓာကြီးလေမိမိခန္ဓာကြီးကဒုက္ခသစ္စာလို့မသိဟောကြတကယ်ပါမသိတာလေ ရရလေမရရလေမဲ့ဒကာဓမ္မတရားဦးခေါ်တဲ့ခါသံခိတ္တိနပြင်စုပါရနက္ခန္ဓာပိဒုက္ခဟာဒုက္ခသစ္စာကမင်းတို့ခန္ဓာ၅ပါးကြီးရဘယ်နှမြဟောကြပါလိမ့်ဘုရားတွေကဘုရားကဒုက္ခသစ္စာဟောတယ်တပည့်တော်ကရပါလို့ဤဘုရားကခင်ဗျားတို့ကမင်းဘာလို့ကြတာခင်ဗျားတို့ဘုရားကတိုက်ဘုရားကိုခင်ဗျားတို့ဘယ်တိုက်တယ်ဒီပဲမရောက်ဘူးလား ဘယ်နဲ့တိုက်ချင်လို့တိုက်တာလားလို့မေးတဲ့ခါကျတော့မှတိုက်ချင်လို့တိုက်တာမဟုတ်ပါဘူးကိုညာနဲ့မှသစ္စာမသိလို့တိုက်မရကြုံပါတယ်မှန်ပါဗျာဘယ်လိုဆိုကြပါဘူးကိုညာနဲ့သစ္စာမသိလို့တိုက်မရကြုံလို့ရှိရင်သစ္စာမသိတဲ့ဘဝတိုင်းမှာဖြင့်ခန္ဓာရပါလို့အေးစီလာကြမှာပဲမှန်ပါဗျာတခြားလာကြရှိသေးရဲ့အဲဒါကြောင့်ခင်ဗျားတို့ သစ္စာသိရင်သံဃာပြတ်ပါလိမ့်မယ်ဆိုတဲ့အဓိပ္ပာယ်ရှင်းတော့ပါလိမ့်မယ်မရှင်းကြလေဘူးသစ္စာသိရင်သံဃာပြတ်ပါလိမ့်မယ်ဒါကြောင့်ဒီတရားမှာပြင်သစ္စာအဓိကထားတယ်ဆိုတဲ့ဥစ္စာသိပြီဆရာကြီးမှတ်ဖို့ရဘူးလေးလေးစားစားပြောနေတယ်လို့စိတ်ထဲဆုံးဖြတ်ချက်ချကြပါနော်ကဲဒါဖြင့်ဒကာဓမ္မတို့ဘုနာသေးပဲကလာပါလိမ့်ဒါဖြင့်ခန္ဓာငါးပါး ရအောင်လုတ်ကောင်းမလုတ်ကောင်းဘာကြောင့်မလုတ်ကောင်းပါလိမ့်ဒကာဓမ္မတို့ဒုက္ခသစ္စာဒုက္ခသစ္စာမွေကဝါရေခမုံရေရင်းပြီလားခန္ဓာငါးပါးဘာသစ္စာဒုက္ခသစ္စာကြီးကဘာလဲများညံ့ညံ့ပောက်တက်တယ်ဆိုတာပေါ်သေးဘူးအင်းဘာလဲညံ့ညံ့ပောက်ပါလိမ့်ဒါဖြင့်ဒီဘဝဒကာဓမ္မတွေကူတရားနာနေကြတယ်ယောက်ျားလေးလားမိန်းမလေးလားလို့မေးရင်မနဲ့ဖြစ်ကြ ငါငါဘာဘာတရားတွေပါလိမ့်ဒုက္ခသစ္စာတရားတွေအင်းရှေ့ကိုတပည့်ရတော့ဝေရင်မေးလိုက်တဲ့အခါဥဇာတာကောင်းပါလားလို့မေးရှင်တဲ့ခင်ဗျားတို့မလွဲကြရင်မေးကြတာပေါ့နော်ဥဇာတာကောင်းပါလားနာဇာတာကောင်းပါလားသေဇာတာကောင်းပါလားမသာကြီးကြမြဖြစ်ပါလားလို့မမေးနဲ့တော့ရေးနေလားဒီဆုံးကိုကိုပိုင်ရမှာပဲကိုပိုင်ရမှာဘုံမူကြီးလား ကိုယ်ပိုင်ရမယ်နာမူကြီးရောသေမူကြီးရောအဲ့ဒါဥစ္စာတာကောင်းတာတော့မှတ်ပြီတော့ခင်ဗျာနောက်သွားမမေးကြနဲ့နော်ဘာဖြစ်လို့မမေးနဲ့ခန္ဓာကြီးအညံ့ညံ့ပေါက်မှာလဲဒါပဲဒီသုံးညံ့မရှိဘုရားအညံ့နာညံ့ပေညံ့ပေါက်နေခန္ဓာကြီးကအညံ့ပေါက်လာမှာကဘုရားဓမ္မကြီးရမသုံးစက်လေးသင်္ခါးစက်လေးချက်စက်လေးပါကြပါလေ တပည့်တော်တွေရှေ့ဘာပြောမှာတော့ဟာတရားဓမ္မတော့မမင်းနဲ့တော့ရှေ့ဒါသုံးခုရလိမ့်မယ်ခင်ဗျားတို့မှန်ပါပါဘုညောဘုကမောင်ရေခန္ဓာကဒါပဲပေါက်သွားမှာနော်ရှူရင်ငူရင်းများထွက်လာတော့မြင်သေးလားမြင်ပါ
Mấy rồi là chú linh người đó là đi mà thằng nó mấy giờ rồi, ui giờ ta không có mấy giờ vậy. Mấy bữa mấy nhà rồi là khán giả cái thôi là ra cái đó là làm ấy. Có bao bao giờ? Ta đến khán giả cái gì à? Bao nhiêu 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 bao mấy số là phiền, nhiêu nhiêu xin đi vui là. Ô nhiêu, na nhiêu, bê nhiêu, đa đấy cái bao mấy số là mà đi ra vui là. Bây giờ thôi là để nhau nhau đi vào đi. ဒါကြောင့်ခန္ဓာ၅ပါးရအောင်သုတောင်းမိတဲ့အတွက်ခန္ဓာ၅ပါးဒုက္ခသစ္စာမသိလည်းနဲ့ရံပြီးကြလာတောင်းလိုက်တဲ့အတွက်တပည့်တော်တို့ဖြင့်ကိုကျိုးနေပါဘောလားဦးညွန့်နာညွန့်သိညွန့်တွေကဖြင့်မပောက်ပါနဲ့ဆိုလို့ကိုရသေးရဲ့ရပါဘူးရှင်းပြီရပါဘူးဘယ်ဖြစ်ရင်ကိုမြတ်ကြီးကပြန်ဆုံးတတ်ပါကွာဆိုလို့သုံးကံဓမ္မကနာတုတ်ကိုဟောနေရတဲ့အတွက်ဟောနာသေးပဲကလာပါလေ ကိုယ့်အကုန်သုံးကြနော်ကိုယ့်အကုန်သုံးကြရဲခါကြရခြင်းဖြင့်ဥနာသေးကဘာသစ္စာသစ္စာကောင်းလေခန္ဓာ၅ပါးကဒီနေရာကြီးကျောင်းမြန်လေးမှတ်လိုက်စမ်းပါဦးခန္ဓာ၅ပါးရှိလို့ဥနာသေးလာတော့ကြောင့်ဒကာဓမ္မတို့ခန္ဓာကိုယ်ကသမှုရာသစ္စာဥနာသေးကမရှိအောင်ကျင့်နိုင်လို့ရှိရင်ဘာဆိုကြမကသစ္စာမရှိတာကိုနေရတာသစ္စာ မရှိတော့ဘူးဆိုလို့ရှိရင်နေရတာသစ္စာဖြစ်ပါတယ်ဆိုတာဘောရ။ဟောလေးချက်သိတော့ပြီလေးချက်ဆိုဥနာသေးကဘာသစ္စာ။ခန္ဓာကဘာသစ္စာ။ဒါခန္ဓာမရှိအောင်ကျင့်နေကျင့်တာ။ကျင့်လို့ခန္ဓာကဆုံးရှုံးသွားမယ်ဆိုရင်ဘာသစ္စာ။အော်ဒါပြန်ခန္ဓာမရှိမှနိဗ္ဗာန်ပါလား။ခန္ဓာမရှိတော့ဥနာသေးရော။ ကျင့်တဲ့ပုဂ္ဂိုလ်ကတေကျေးဇူးရှိပါလားမှန်ပါဘူးသမုဒိယသစ္စာလည်းချုပ်ဒုက္ခသစ္စာလည်းသိရင်ကျင့်တဲ့ပုဂ္ဂိုလ်များမှာဒုက္ခသိမ့်ပါတယ်ဆိုတာကိုရှင်းကြကောင်းပြီဒါဖြင့်ဒီနေရာမှာသစ္စာဖွဲ့လိုက်တာနဲ့ဒကာရမတွေသိသွားပါပြီတဲ့ပြန်ပြီးနောက်ဆုံးတွေ့ပါအောင်ဒကာရမတွေနော်နောက်ဆုံးတွေ့တဲ့အခါကျတော့ရှင်ခန္ဓာ၅ပါးဘယ်ကလာပါလိမ့် တနာကလာ။အော်တေဆိုးတဲ့တရားပါဒါဒကာရမတို့။ခန္ဓာကဘယ်လာပါလိမ့်ဒကာရမတို့။အော်ဒါဖြင့်တနာကသမှုရာသစ္စာခန္ဓာက။တနာနဲ့ခန္ဓာချုပ်အောင်ကျင့်နေခြင်းက။တနာရောခန္ဓာရောချုပ်သွားမယ်ဆိုရင်ဒီလိုသိရမယ်တဲ့ဒီလိုသိရမယ်သစ္စာဒီလိုဆိုင်သွားရမယ်နော်။ တော်တော်ဘုဒ္ဓံလာပြီဒကာဓမ္မတို့မနေ့ကတည်းကဘုရားကနဲ့ယနေ့တော့ပြင်ဒကာဓမ္မတွေညံတော်တော်တက်လာပြီ။ဂိုင်းကန္နာငါးပါးပဲကများလာပါလိမ့်။ငါသမှုရိယာကလာတယ်ဆိုတာမသေးကြဘူးလား။အင်းတနာကဘာသစ္စာ။အင်းသူကဖြစ်စေတဲ့ကျိုးတရားကြီးကသူတို့နှစ်ခုချောင်းကျင့်နိုင်တဲ့အကျင့်ကတကယ်ချုပ်သွားတဲ့အခါကျတော့ တကယ်ချုပ်သွားပြန်တော့နိဗ္ဗာန်ဆိုတာသူတို့နှစ်ခုချုပ်တာဆိုတာပါဘောကြနိဗ္ဗာန်ဆိုတာပါပါလေသမှုရိယာနဲ့ဒုက္ခချုပ်တာကိုဆိုပါတယ်ဒကာဓမ္မနိဗ္ဗာန်ဆိုတာပါပါလေသမှုရိယာနဲ့ဒုက္ခချုပ်တာဆိုပါတယ်ဆိုတာကောင်းကောင်းရှင်းသွားတယ်ဘူးတောင်းကြီးကပြန်ဒကာဓမ္မတို့အခုမနေ့ကပြောလိုက်တယ်ဘုဝင်ကြီး ແລະລາມມາມາເຕີແຂຈາລະຜູ້ອິນຍົງພະຍາກະນີ້ໄປດີກາລະອຸໄຫຍຊောက်ໄປມາໄລແຂຂາຈາລະອຍິນເນາະປຶກມາບໍ່ແມ່ນອຍິນຍັງເລີຍຊິນດີຜູ້ກະເວນີ້ດີກາລະເຊລະຊິຍຜິດດີກາລະມາລະອ້າຍແມ່ມາມາປောက်ກ້ອງແນ່ຜູ້ກະເວນຊາແລະຄ້າແລະອະຕົງກະແລະມາຈາຊຸບແລະຊຸບຫນີໄດ້ແລະຜູ້ກະເວນີ້ອ່າອະມິດໄລຊາໄປອະມິດຊາແລະຢາລະຊິນຜູ້ກະເນີ້ປຶກຢໍບໍ່ພະຍາປຶກມາເດມາແລ
ကျေးဇူးတော်ရှင်တကယ်ဓမ္မတွေခွင့်ပြုတဲ့ဗိုလ်လေးမယ်ဆိုတာအောင်းမိထားတာပေါ့။ကောင်းပြီ။ဒါဖြင့်ကြိုးစားမကြမ်းမကြမ်းမယ်ဆိုတာကနှလုံးသွင်းကြပါတော့ဆိုတော့ဥစ္စာသတိပေးရပါတယ်နော်။ဒါကြောင့်မနေ့ကပြောခဲ့တယ်။ခင်ဗျားတို့သူတော်ကောင်းသားမရှိကလို့ရှင်ဆရာတော်သမားသံဃာတော်ရှိပညာရှိဧတံမရှိကလို့ရှင်ဗျဒီကောင်းလေးမှာကြားဖို့ရှိသေးတယ်။ဒါကြောင့်သူတော်ရှိကမြတ်တရားနာဆိုတာလ
mấy ai cho ông
ကောင်းတယ်လို့မသားရဘူးလားတကယ်ဆိုကြုံကောင်းကောင်းဝယ်မှာမရှိဘူးဒါကြောင့်ကျုပ်ကစားတော့ပြီးသားတွေတမိတွေနဲ့ဒီတမိုးကြီးကိုအမျိုးမျိုးရဲ့ဆောင်ပေးကြလားနင်းနေတဲ့ကျုပ်စိတ်ကောင်းလေအမေကလည်းမလေးကိုယ်စိတ်ကလေးကိုကိုယ်သားရနေတဲ့ခါပါလေပြီးတော့ကျွန်တော်တို့ကလည်းဆုံးမဟေးစိတ်ကောင်းကောင်းထားနော်စိတ်ကောင်းကောင်းထားစိတ်ကောင်းကောင်းထား
They go on that little south on the air. Never go on the back of the house. I don't know that they go me that way. Jamie, you are. They go on to the south on the air. I'm not a neighbor. I'm not a neighbor. ဘယ်ကမှာလို့ဒီလိုလောက်ကြလို့ဘုရားခင်ကိုရမကြီးဒီဘယ်အတွက်ကြောင့်ပွင့်လာပါလိမ့်မလဲလို့မျိုးပုံမလို့ဘူးလားဘုရားခင်ကိုရမကြီးပွင့်လာတာဒီဆုံးမတွန်တင်းကိုသာသရိပတ်ထားဆိုတဲ့အတိုင်းဆုံးမတွန်တင်းခြင်းလို့ပွင့်လာတာဘယ်လိုကြောင့်ပွင့်လာပါဆုံးမတွန်တင်းခြင်းလို့ပွင့်လာတာဘုရားကဒီကနားမှာဒီကရမလို့ဘုရားခင်ကိုရမကြီးကရပ်ပြီးဒီကလား ဒီနာနေပါတယ်ခင်ဗျာမေယာနာကနေဖျားခင်ကိုရမကြီးရဲ့နေတယ်ခင်ဗျားတို့ကုရုဇင်ကဒီတနာကုရုဇင်မိုက်ကဒီတနာကိုလက်ကင်ထားကုရုဇင်မိုက်ကဘာလက်ကင်ထားပါလဲတနာလက်ကင်ထားကုရုဇင်မိုက်ကတနာလက်ကင်ထားတော့ဘုရားရည်ရည်ရက်အဲကုရုဇင်မိုက်ဘဝနာဆိုတန်တရားကမင်းကလည်းအငတ်ကဘယ်တော့မှမပြေခဲ့ဘူးရောက်ရမင်းမြလုံးနေနာ နင်ကောင်းနေကိုမဲ့စိတ်တွေမင်းခင်လိုက်မယ်ဗျာဒီနာရပ်ပြောတယ်သူကရောက်ရမှာဒကာရမတွေခင်တော့မင်းတတ်တဲ့သဘောပါမှန်ပါဘူးလားခင်ဗျားသဘောကဘာလဲရောက်ရမှာခင်တော့မင်းတတ်တဲ့သဘောပါတော့ဒကာရမတွေကိုကိုလေးပြန်နေကြတယ်ဟာကိုကိုကခင်ခိုးလာလို့ကြောင့်ပြောသေးတယ်ရောက်ရတယ်မရောက်ရဘူးဟုတ်ကိုရှင်ခင်ခင်ကောင်းတယ်ဒီအောင်းနေ ဒါကဓမ္မရွယ်ရမြောင်းမယ်။မရိတာဟာတို့နေနေဓမ္မရှင်ဒီကိုကိုကိုဆောက်ချောက်တတ်ပြီးခင်ဗျမင်တတ်ပြီ။နင်တို့များမိုက်ကြယူလို့မရှိသေးတဲ့အစရှိနေတဲ့လူကြီးသူမတွေကလည်းဒီကိုပြောနေတာပြောနေတဲ့သဘောတွေကလည်းဥက္ကမောင်မရှိလားဗျ။အင်းကိုကိုကိုခင်ရမှန်ရမှာလားတရားဓမ္မတွေသစ္စာသိရမှာလား။သိရပါဘူး။အဲ့တော့ဘုရားခင်ကုရုဏာကြီးကဟေးကုရုဇင်မိုက်။ဒါကုရုဇင်တဏှာကြီးတဲ့ကုရုဇင်ပေါ့ဗျာ
so be it. Got a pair of things. You got it. You know, yeah. All right, we are quiet. And then I come by the other, I come by the other, a yeti, baby. And then go, yeah, I go, yeti. Two, the yeti, I see me, you have. The yet from you have an yoda. And then I come. The other, to do the my grandma's on the quarter, we see a man, they let the lima, but they don't matter much, silly me. Yaga, Jaja, so much, you know, did not want about it for the boja. They are very not going on to the canal, PM and Aaron, if you got up with anybody. They are very not going, my leg. PM, putting a little guy, and I shall buy an Aaron, if you got up here, can go to me, Gio. Who? The guy, somebody, someone is a Seattle Mario, the Edina, some. Come here, what a good action, no, Mr. the beef. Come here, what a valley. Good action, no, I cannot see him, Jim. The guy, Mario. Do you have a salim? Do you have a double mess or an egg? Killing mess or an egg? The touch hair, Malisha. Do you have killing a salim mess or that is? Dabian. Hey, who do you make? Ming up what on the aga? Be that on what? Babo can't done on the middle, can't done on cook on the ball. Can't done on a deal, be that, huh? Many who are a yellow are making a you making a mess or that you are not, you don't come here. เออเราก็เลยเหมือนเนี่ยดีนะอย่าไปเม็งอ่ะงัดดีๆล่ะเรากูย่อยอ่ะมันไม่อ่ะถ้าได้อะไรอะไรคันดาเลยกูไม่มีการเลยสรุปเช่นเนี่ยยังก็ไม่ยังซ้ําอีกตะบะจ้ะเนี่ยเพียงมีนะซ้ําอยู่ดิจะไม่กระซ้ํามันอยู่ตรงไม่ติดตรงไม่สรุปตะบะกูดิจะไม่มาชีวิตแล้วเพิ่นกูดิจะไม่มาซ้ํามันอยู่ไม่ติดไม่สรุปอ่ะ ชีวิตก็เปลี่ยนเลยเหรอเบี้ยอีน่านี่ปีกาละกะเลดงเนี่ยส่องตะโลบ่เบี้ยส่องปีกาละดะกาว่าเนี่ยชะเลยดะนี่อุญญะชวยเลยยิ้มอยู่ล่ะดะนี่อสิ้นน่ะย่อชะเลยสรุปอสิ้นน่ะย่อชะเราขะเหมียวเราขึ้นมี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 ไม่ไม่ไม่สรุปเช่นเพียงดะกาธรรมะดิเลลีลามะนามะล่ะดิกันนามะยะ
ဒီကံတရားကြီးရင်ဒီသေးဘွားကြီးမင်းမရလိမ့်မယ်မဆိုးဘူးလား ဒါကဝေးခရရဒီနာဘွင့်နေဆိုတာပေါ်လာကြဘုရားဘယ်နာဘွင့်မလေးခင်ဗျာခင်ဗျာဆိုလို့စက်ကူတော့တဲ့ခါနဲ့ဆိုတော့ကာယမနာနာကနေပြီးဒီကာလအမြဲဆောင်နေရခြင်းမှန်ပါဗျာအဲ့ဒါကြောင့်ဒကာတော်မတို့ဘုရင့်ရှင်မိုက်ဒီကာလို့ရှင်ပြန်ရောက်ရမှာအယံခင်ပြတ်တာဘုရင့်ရှင်မိုက်ကဘာပါလိုက်ဘုခန္ဓာနဲ့ခင်လိုက်တာပဲဟုတ်ကဲ့ကိုယ်နဲ့ဤသက်တာတွေကော ဘုရင့်ဆိုတော့ဒကာမတို့အငတ်ဖြစ်နေတော့တွေးရတော့တွေးရစွာဆိုတဲ့အိဗယ်ရောက်မြောက်တဲ့ဆူပါဘုရင့်အခုဘာမှဒေနာရလေးရရတဲ့ပုဂ္ဂိုလ်များဘာကြော်လို့မင်းမင်းပြောကြဘာမှမတော်ဘူးနော်ဘာမှမတော်တာကိုဝင်ကများတို့ဒကာလို့ဆိုလို့ရှိရင်ဖြင့်ခင်မင်းမြူမီတောင်းမီတယ်ဆိုတာလည်းပြောကြလူသေးတယ်ရောက်ကြလို့တဲ့ပုဂ္ဂိုလ်မှလည်းထုတ်တူပဲမင်းမလို့တဲ့ပုဂ္ဂိုလ်မှာရောထုတ်တူကခင်မင်းမြန
ဒီကနေ့ပေါ့ပါလေမလို့ဆိုလို့ရှိရင်ပြန်ဒကာရမတွေစဉ်းစားကြည့်တဲ့ဒီမိမိလေးခင်ရမင်းများကို
you me me do. Come on, you got it. You me don't get it, and I will, yeah. Swellanaga. Swellanaga, I tell you, I do that. I do that, Baria. And I will, yeah, good, I am a bang on you about. โอ้ดาမျိုးမျိုးအမျိုးမှားပဲအပိတ်မှားပဲဘောရရှင်းပြီနော်ဒါပြန်ဘုရားခင်ဘုရားဒီနာကနေပြီးပွင့်နေတယ်ဆိုတော့ဘောရမင်းတို့ဒီကားလို့ကျန်ဘုရားငါကြောကအငတ်နဲ့သေးလာတယ်အခုရောက်ရခန္ဓာကြီးကိုမင်းတို့ခင်နေဦးမယ်ခင်နေနာခန္ဓာကြီးရမယ်ရရင်ဦးနာသေးညို့နေပေါ့မယ်ဒါတွေခရရသိမ့်မဆွေးဘူးလားခင်ဘုရားဆွေးညုံကြတော့ဘောရ ဘုရားဗေယနာဘုံမှာလေးငါတို့ကဘာလို့ကနေရှင်ပြန်ပွင့်တဲ့အောင်းမြင်ပါဘို့လဲမဟုတ်ပါဘူးဒီကဓမ္မကိုရုံးနေကြီးကဘာလို့ကနေရှင်ပြန်မှာမှာတော့သူထိုင်တော့ထိုင်ပါလေခင်ဗျားတို့တရားဟောတဲ့အခါဒီပြန်ကြီးပါပါလာသာမပါပါဘူးဒီကဓမ္မကဒီပြန်ကြီးမပါဘူးခင်ဗျားတို့သံဃာမရှိတဲ့ဒါတွေကဥပဒနာရှုခိုင်းရှင်းမလားခင်ဗျားတို့သံဃာရှိတဲ့ဒီသက္ကုသောတာကန္နာတိဝါကာယမနတွေဘာလို့ခိုင်း ရှင်းမလားဒါပြန်ဒီကရမတို့ဒီလောက်ဟာဘုရားသခင်ကိုရမကြီးကဒီနေရာကစောင့်နေတဲ့ကိုရိုကြီးအဖြစ်ပါပဲလို့မှတ်လိုက်စမ်းပါဘုရားအာရမချုပ်ခွန်းနဲ့ကိုရိုကြီးပါလုံနေပါလေစောင့်သူတို့ရမိုက်ကဘာစိတ်ကူးနေတော့မျိုးမလို့မျိုးမလို့သိနေစိတ်ကူးနေတဲ့အခါဘုရားကအေးဘုရားရှင်မိုက်သက္ကုသောတာကန္နာဇေဝကာယမင်းတို့ဒီကားလို့ရှင်ပြင်းအေးအရှင်ကောက်ပါလေ အနာလည်းကောင်းပါလေကျောဆိုအရှင်းရရောတာလည်းအရက်ကြီးกว่าဘွားမကောင်းနဲ့မသေးတော်မလားမသေရင်လည်းမသေးတော်မလားမှဖြစ်လိမ့်မယ်ဆိုတဲ့အရေးပဲနော်ဘုရားဒီနာရက်ပြီးပွင့်ဘွားကြရဗျာဒါရင်ဘုရားပွင့်တဲ့နေရာဌာနအသိပါပြီအင်းအိန္ဒိယမှာပွင့်လားဘယ်ကပွင့်ပါလိမ့်ရှင်ရမေယနာမှာဒီနေရာနေပွင့်လားခင်ဗျားတို့ ပြောညစာပြရင်ကုရမကြီးရဒီကားလို့ရှင်တာဝရင်းသာသွားဟောတယ်ဒီဟာဒီအရင်မကောင်းဘူးမြို့ပြီးအောင်ဟောတာပဲဟုတ်ပါဘူးဟောပကလည်းမာယူသွားဟောတယ်ဇမာပြေသွားဟောတယ်ဒါတွေမကောင်းဘူးမြို့ပြီးအောင်ဟောတာပဲရှင်းမလားမှန်ပါဘူးအမေကတော့ဘယ်မှာပါပဲနဲ့ဓမ္မစကြာတရားကြီးဟောတော်တယ်ဒီနာကနေဟောတယ်ရေးပြီလားအဲ့တော့ပွင့်နေနေရာကတရားဟောတဲ့နေရာတခုမဟုတ်ဗျာရှင်းမလားဒါပြန်ခင်ဗျားတို့တဏ္ဍာမလည်း
ဒီနာနေဆောင်နဲ့ခင်ဗျားတို့ကခင်ဗျားတို့ခန္ဓာကိုယ်ကြီးကိုခလုံးမထိစုမကြီးပါသေးနဲ့အသက်ပေါင်း160ရှိပြီဒီကာလစိတ်သမီးဥစ္စာရဏသာသမီးတွေချွေးရနေနဲ့နေပြကြီးဆိုပြီးကိုယ်ခန္ဓာကြီးကိုတခါလေဘယ်လိုသိခါစိတ်ခန္ဓာများခင်းနေလိုက်တဲ့အခါပါလိမ့်တယ်ဘယ်လိုရခင်ဗျားရခင်ဗျားဘယ်လိုသိခါလားဟောင်းကြောင်မီးဒီခန္ဓာကြီးကြံမှာပဲဒီကိုယ်လည်းကြံမှာပဲဒီကိုယ်သားသမီးလေးတွေကို
ကဲဒါကြောင့်သူမေတ္တာတဲ့မှာတဏှာရောနေတာသူသိလိုက်သေးလားအဲဒါကြောင့်ရာဘောမေတ္တာရဝင်စေတီရာဘောရာကဘယ်ရာဘောခင်မှုရာကမေတ္တာရာမေတ္တာလို့လို့နဲ့ဝင်စေတီသိသားရရာကဘာလို့လို့နဲ့မေတ္တာလို့နဲ့ရာကလို့ပြောတယ်ရင်းနေလားဒီခန္ဓာကြီးနဲ့ဘာလဲဥပမာမရပါလို့ဤဓမ္မဒီကားကြီးနေတယ်မပေါ်မခွာမယ်အဓိပ္ပာယ်မပါဘူးလား အဲ့ဒါကြောင့်ကိုယ်ခန္ဓာကိုမေတ္တာပို့တဲ့အခါမျိုးရိုးရိုးကကျဲလာခဲ့နော်ဒါတွေကနေကမွန်နေတယ်မခွဲကျင်တဲ့စိတ်ကလေးလားပါသေးလားပါပါဒါပြန်ပါတော့မခွဲကျင်လာကတဏှာဟုတ်လားပို့တဲ့အတန်းကမေတ္တာမခွဲကျင်လာကပို့တဲ့အတန်းကအဲ့ဒါကြောင့်ရာကောမေတ္တာယဝင်စေတီရာကောရာကဆိုတဲ့တရားကမေတ္တာယမေတ္တာလို့လို့နဲ့ဝင်စေတီသူကနေပြီးဒီခါလားမေတ္တာလုံးနေလုံးတာလုံးနေမေတ္တာပို့ဘူးတဲ့ ပါပါလေ။ညာကတဏှာပဲလေ။တရားဓမ္မကိုပါတယ်။အဲ့တော့မေတ္တာပို့လေရှင်းရှင်းလေးတော့လောက်ကြပါလေ။တောင်းပန်ရည်နော်။မေတ္တာပို့တဲ့အခါဘယ်လိုပါလဲ။တဏှာမပါပါဘူး။ရာကမပါပါဘူး။ရှင်းမလား။ကျုပ်ပြင်ခင်လို့မေတ္တာကိုပို့နေတာပဲ။သဘောကြီးတူ။သဘောကြီးလား။ခင်တာကပါပါလေ။တဏှာမေတ္တာပို့တဲ့ကမေတ္တာ။မေတ္တာလေကရုဏာတို့ကတခြားမဟုတ်လားဗျာ။အဲတခြားကခင်ဗျားတို့က
ဘုရားကိုများတော့မဲလို့ရှိရင်ဘယ်နဲ့ပြောကြအောင်ခင်ရမယ်ရဖို့သွားပါဘုရားတို့မေတ္တာဒါကြောင့်မဆူတာရှင်းကြလားရာဝတ်မေတ္တာရဝင်သေးပြီဆိုတဲ့အတိုင်းရာကိုရာကဒီမေတ္တာရမေတ္တာလို့နဲ့ဝင်သေးပြီဘတ်ဝါသနာမှာအဖို့ခိုင်းပြီဒီလိုလားဘာနဲ့ဖို့နေကြလဲတဏှာနဲ့ဖို့နေကြလဲခင်ဗျားတို့ဒီကနေ့ကျုပ်ပြန်များလူအိမ်ကလူလူမမာလာကရ ညရပဲမေတ္တာအမြဲကိုနေအမေအိမ်ကလူမာဘူးတဲ့မေတ္တာကတော့အမြဲပဲဒီမေတ္တာတွေဘယ်ရောက်ကုန်ပါလဲခင်ဗျားကမေတ္တာနဲ့စိတ်ဆိုးနေလိုက်တယ်ရှင်းစိတ်ကတော့မေတ္တာအရှိခိုးလာတဏှာပဲလားမှန်ပါဘူးဟောတဏှာနဲ့မကောင်းမှုဘူးမှာပေါ့မှန်ပါဘူးဒီမိကမေတ္တာဖြင့်ကောင်းကျိုးပေးရအမှားကြရအဲဒီမှာခင်ဗျားတို့စစ်စစ်ကလေးကြည့်အောင်လုပ်ပါဆိုတာကိုလည်းဒီကြားမြပေးကြလာဒီတရားကိုအသုံးပြုပြီးပြေ
ခင်ဗျားတို့ခင်ရမယ်ရန်နာနေဖျားပွင့်အင်းဖျားတော်ပွင့်ပေါ်ရနေရာတုံညာနာပွင့်ရဒီဘက်ကသားလေးကြတယ်ခင်တော့အဲ့ဒီနံဖျားသွားရအောင်မှာဟာဒါလည်းနင်းသွားမမြုပ်နဲ့ဒီဘက်ကမရှိရတယ်ခင်ဗျားတို့ကဘယ်လိုသိကူးရလဲခင်တော်မြုပ်မိမှာပဲဆိုတာလေးပဲမရဘူးလားအဲ့ဒီနံဖျားသွားတယ်ဒါလည်းမမြုပ်နဲ့ပြုရင်စိတ်ပဲသဘောကျဒါလေးကဒူးမာလေးအမှန်လေးမရေးရရှိတယ်ဆိုပြန်တော့ခင်ဗျားတို့
ပဲလေစိတ်ကူးပြန်ခင်ဗျားမြန်မြန်မဲ့ပဲစိတ်ကူးနေပြန်တယ်မဟုတ်လားအဲဒါမျိုးတဲ့စိတ်တဲ့ဘောင်ပါဘူးလားအဲ့ဒီနေရာမရလိုက်ကွင်းရတယ်အဲ့ဒါလည်းမမျိုးနဲ့ဒါလည်းအစိမ့်နဲ့ရောထားတဲ့ရက်တွေဟာဘောကြပါလားအဲ့တော့အရက်ဆိုတာကမူးစေရစ်စေတယ်ဘောကြအစိမ့်ဆိုတာကသိစေတယ်ဒီအာယုန်တွေထဲမှာခင်ဗျားတို့ပြောနေလို့ရှိရင်ဒါမူးနေတယ်။ဘာကြ။နောက်ကြတာခင်ဗျားတို့ဒီအာယုန်တွေကြောင့်ဒီဘက်ကဥနာစီတွေတွေ့ရတာကအစိတ်နဲ့အစိတ်ပင်ပြီးသေးတာ။ဒါပြန်ဒီအာယုန်တွေကဓမ္မကမူးလဲမူးစေပါတယ်ဆိုတာပေါ်လာကြ။ပြင်းနဲ့ပြင်းရတယ်။ခင်ဗျားတို့သားလူသမီးတွေခန္ဓာတွေကဘာလို့လဲဓမ္မတို့အစိတ်အစိတ်နဲ့ရောထားတဲ့အရေးနှစ်ခုထည့်လိုက်ပါ။ဘာနဲ့လဲအစိမ့်နဲ့ရောက်တဲ့ရက်တည်းတရားဓမ္မကမူးလဲမူးစေတယ်။ဒါပါကြ။သိရော။မူးလဲမူးစေတယ်ဆိုတာဒီအာယုန်တွေကဝင်လာလို့ချင်းဒီခေတ္တမင်းရာတွေကဝင်လာလို့ချင်းတရားဓမ္မတို့အင်းသရကောင်းလို့ဆိုတဲ့ဥပဒနာလုံးကြီးတစ္ဆာရင်းမြင်တဲ့လုံးကြီးလုံးပြပါလေ။ဒါကြေမူးနေဒါပါကြ။မူးတော့ကဥပဒံကံတရားဖြစ်ဘူးလား။ခန္ဓာမရဘူးလားခန္ဓာရတဲ့အခါကျတော့ဥနာလေးညံ့နေတာမပေါက်ဖဲနေပါဘူးဟုတ်ပါဘူးဩော်ဒါဖြင့်ဒီဟာတွေမြုံမိသိပြီတာကလည်းမူးလို့မြူတယ်နောက်အချိန်ဖြစ်ပြီကလားဥဝဲနာဝဲသေးဘခင်ဟုတ်ပါဘူးဘောပါဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေဒီဟာတွေပေါက်ကောင်းတဲ့အလုပ်လားမပေါက်ကောင်းတဲ့အလုပ်လားဩော်ဒါတွေဟောရမယ်ဆိုတော့ဘုရားခင်ကိုရုဏာကြီးရဲ့ပုထုရှင်ကလည်းကြိုက်လိုက်တာလွန်းလို့ဘုရားကလည်းသိယူမှလည်းဆိုရင်သိမှာဘုရားဆိုရင်လည်းသဘောကျယူမှာဟုတ်မှာရောဆိုရင်လည်းသိမှာရောဩဘုရားခင်ကရုဏာကြီးကဖြင့်ကရုဏာရောမေတ္တာရောတခါတည်းတို့ကိုမြတ်ရှိတို့တန်းကုန်ပါဘုရားခင်ဗျားတို့ကလည်းတွေ့လို့ရှိရင်တော့ဖြင့်တော့ဟာတာရီရောအားနဲ့တွေ့ရင်ခင်မသမီးရောအားနဲ့တွေ့ရင်ရောဆွေမျိုးရောအားနဲ့တွေ့ရင်ရောခင်ဗျားတို့ကလည်းမြုံမသိမ့်မရေးထိတ်ကူးနေတာပဲဘုရားခင်ကိုယ်တော်ကြီးရည်နာနေပြီကလားဟာအစိမ့်နဲ့ရောထားတဲ့ရက်တွေပါဟာအစိမ့်နဲ့ရောထားတဲ့ရက်တွေပါဟာဒီဟာမျိုးပြောနေရသဘောကျကြဘုရားကတားမြစ်သမားခင်ဗျားတို့ကအတင်းမြို့သမားသဘောကျဘုရားကခင်ဗျားတို့ကအဲ့တော့စဉ်းကြလိုက်ပါမမျိုးတဲ့ပုဂ္ဂိုလ်တွေဖြင့်ဒကာဓမ္မတို့အဝိဇ္ဇာတွေအဝိဇ္ဇာတဏှာနဲ့မမူးလို့ဥဝဲနာဘတ်တွေဝဲတယ်လေလွတ်သွားတားလို့ရတဲ့ပုဂ္ဂိုလ်နိဗ္ဗာန်ရောက်တာတားလို့မရတဲ့ပုဂ္ဂိုလ်မှာအယူဝဲရပြေဝဲရသွားတယ်မှန်ပါဘုရားမသေးခင်ယူတယ်နောက်ကျတော့သေတော့အယူတွေသေးတယ်မှန်ပါဘုရားဒါဖြင့်ယူရသိတဲ့ပုဂ္ဂိုလ်သာခင်သမီးခင်ဆွေခင်မျိုးခင်ကိုယ်ခန္ဓာခင်တဲ့ပုဂ္ဂိုလ်များတရားဓမ္မတို့အစိမ့်နဲ့ရောက်တာလည်းရောက်နေကြတာပါလားမှန်ပါဘုရား
ก็จะจะเลยดีเรื่องอะไรอย่างนี้ดีการมาหรือมุ่ยมเนี่ยว่ามุ่ยมเวลาไปมุ่ยไปได้ล่ะครับเนี่ยมุ่ยไปได้กาลาดีชินสุดไปได้ล่ะเข้าใจมุ่ยมุ่ยมุ่ยเลยเนี่ยเราต้องไปแบบนี้ดีชินสุดไปได้ไหมครับว่าไม่ได้ไปแล้วครับเนี่ยดีการมาหรือเข้าใจมุ่ยมุ่ยเลยเนี่ยเราต้องไปแบบนี้ดีชินสุดไปได้ล่ะครับเนี่ยมุ่ยมุ่ยมุ่ยเลยเนี่ยเราต้องไปแบบนี้ดีชินสุดไปได้ไหมครับว่าไม่ได้ไปแล้วครับเนี่ยดีการมาหรือเข้าใจมุ
ဒါကြောင့်ဆက်ကူလောကေပိယယိပံသာဒယိပံဣသေသာဒနာ
ဥပိ္ပဒမနာဥပိ္ပဒိနိဝိဒမနာနိဝိဒိခမရုမှာနေရင်းမြို့နေတာပဲသောတာလောကေပိယိပံသာတာယိပံဒီသောတာလေးဆိုတဲ့နားလေးကိုလည်းပိယပါဒနာမြို့နေတာပဲဂါနာလောကေပိယိပံသာတာယိပံဂါနာဒီဟုတော့လောကတရားကြီးကိုခမရုကမြို့နေပါလေမြို့ဘူးလားဇေဝလောကေဆိုတော့ရာယုခလေးကိုလည်းအမနာမလာရကြဘူးလားသူကမြို့နေတာပဲ မနောလောကေပိယိပံသာတာယိပံကမနောကိုလည်းခမရုကချက်ခင်တက်တဲ့မြို့နေတာမှန်ပါဣတိသာရဏဥပ္ပဇ္ဇမနာဥပ္ပဇ္ဇိနိဝိဒမနာနိဝိဒိတေဒီတနာကာလလေးချင်းဒီတနာဥပါဒံကံခန္ဓာ၅ပါးခန္ဓာ၅ပါးလာပြီးရည်ရွယ်တာမန္တနာပဲနေတယ်ဒါဒီဓမ္မတို့ခန္ဓာ၅ပါးကြောက်ရမလားတဲ့အရှင်းရောထားတဲ့အရေးကြောက်ရမလားဒါမမြုံမိဘူးအရေးကြီးတယ်ဘောရ ကဲဒါပြန်ဒါမမြုံမိအောင်လို့ဘုရားခင်ကိုယ်တော်မြတ်ကြီးကဒီနာဖွင့်ပြီးတကယ်ကနေရှာတော့ဩဝိရောဒကာရမတွေကလည်းတပ္ပံတရားလုံးကလာတော့တကယ်သိရောက်ရမြုံလို့ဘုရားအမှန်ရောက်ကြအောင်ကောင်းလားအဲ့ဒါကြောင့်ဘုရားကဒီနာနေပြီဘယ်ကုသိုလ်ရှင်မိတ်ရုပ်္ဆာအနိစ္စတရားဒုက္ခတရားအနတ္တတရားသဘောကြလားမှန်ပါဗျာယောဂတရားကွာ ဘယ်ရတော့ဆိုတော့ဘေးတရားကွာဒီငါးခုနဲ့မရှိတော့ပါဓမ္မအနိစ္စတရားလားဟုတ်ပါလေဒုက္ခတရားဟုတ်ပါအနတ္တတရားဟုတ်ပါလေဟုတ်ပါလေပြီးတော့ရောဂတရားကဟုတ်ပါလေဘေးတော့ဟုတ်ပါဟောဘေးဖြစ်မဲ့တရားဟုတ်ပါလေဆရာပြန်အနိစ္စတော့ဒုက္ခတော့အနတ္တတော့ရောဂတော့ဘေးရတော့ဆိုတဲ့ဒီတော့ငါးခုနဲ့တစ်ခုခုနဲ့ပိုင်အောင်ရှုစားမင်းတို့မမြုံပြီးတော့ဆိုတော့ ชื่อเลยโซเรยธรรมะเนี่ยสร้างได้ครับชื่อเลยโซเรยธรรมะวิปัสสนาไม่ว้นล่ะม้วนเลยล่ะเอ๊ะมันไม่มีรู้โซเรยตะโบนี่ก็เลยชื่อมันไม่รู้หรอกโซเรยเนี่ยเอ๊ะเนี่ยไม่ต้องก้องน่ะดิหุล่ะมันไม่รู้ก้องน่ะดิไม่ต้องก้องน่ะดิไม่รู้ก้องน่ะดิสรุปวิปัสสนาชื่อเนี่ยไม่ต้องก้องก็ไม่รู้ก้องไม่เปล่าเนี่ยล่ะครับตะโบป่ะยะครับเจ๊ะๆนั่งทําบาตะการะมะเลยดีๆอ่ะนี่ได้ให้ชื่อเลยลูกป่ะ ဝိပဿနာရှုဆိုတာမကောက်ကောင်းမမြူကောင်းတာကိုကြည့်နေတာဝိပဿနာရှုဆိုတာဘာပါလဲမကောက်ကောင်းမမြူကောင်းတာကိုအမှန်ကန်သိဖို့ရှုနေတာသဘောကျလားဝိပဿနာရှုဆိုတာဘာပါလဲမကောက်ကောင်းမမြူကောင်းတာတရားလို့ဆိုတော့တဏှာနဲ့မခင်ကောင်းမမင်ကောင်းတဲ့တရားဆိုတော့ဒါတွေရှုအောင်မလားမရှုရတော့အဲရှုတဲ့ခါကျတော့ဘုရားရှင်ကိုရိယ ဘုရားရှင်ကိုယ်တော်မြတ်ဒါကိုမကောက်ပါနဲ့မမြူပါနဲ့ဟုတ်လားမသိပါနဲ့ဆိုတာဒါတွေဥပဒနာရှုပါကွာဒါတွေအနိစ္စတရားဒုက္ခတရားအနတ္တတရားရောဂတရားဂန္ဓတရားအနာယောဂတရားဘုရားကြားဘုရားတော်ဘေးကမှာတွေကွာမင်းတို့တွေဆိုဘေးတွေဘေးတွေလူကြည့်ပေးကြမှာဆိုတော့ဘုရားညာနေပေါ်အောင်ပြောနေတာရှင်းကြလားဘာပြောနေတာအဲ့တော့ဘုရားညာဒါတွေကြောက်เสียဒါတွေကြောက်เสียဆိုတော့ကြောက်တာကကြောက်เสียကအနိစ္စဒုက္ခအနတ္တကြ
be like a movie. Hola, you look at Daddy Mabora and Yola. Sim, Missin, you got. Everything, somebody, I don't know. That is a little walk I got it. That means, Jumpsy, I think I do cut this. Jumpsy, I'm going to be there. And I might have used a lot of beer. And you look at Daddy Mabora. ဒါကြောင့်ဘုရားဟောပေးတာပဲတရားဓမ္မတို့သိချဖို့လားသိချဖို့လားပါပြီတဲ့အမှန်တန်ဖုတ်တန်လာပါပြီအဲဒါဖြင့်တရားဓမ္မတို့ရှုစားကိုရှုရအောင်လေဆိုတော့ဒီတိုင်းရှုလို့တော့မဖြစ်ဘူးတဲ့မင်းတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်ခေါင်းငါပြောခဲ့တယ်သူတော်ကောင်းစိတ်ကောင်းမှတရားရှုဒီတရားမှန်ဘူးလားသူတော်ကောင်းစိတ်ကလို့ဒီတရားလေးရှုအောင်လေဆိုတော့သိတာနော် နမယံဒီပါခင်ဗျားတို့လည်းမြည်ဝင်တယ်ဒါတွေအကုန်လုံးမလားဘုခန္ဓာဖြစ်လို့ရှိနေခင်ဗျားကသာသမိခန္ဓာဖြစ်ကောခင်ဗျားတို့ဒီကားလို့ဆိုရင်ဟောဒါတွေအစိတ်တွေပါလားလို့သိတယ်နမယံဒီပါခင်ဗျားအဲ့တော့ခင်ဗျားတို့အလုတ်ကလွန်စွာအားထုတ်ရမယ်ဘယ်လိုအားထုတ်အောင်လုပ်ဆိုတော့ဒါတွေအစိတ်တွေဒါတွေအနေစာတရားတွေဒါတွေဒုက္ခတရားဒါတွေနှုတ်ကအနတ္တတရားဒါတွေကရောဂတရားဒါတွေကဘယတောဆိုတော့ဘေးသင့်တ
ဆိုတော့ဒါတွေကိုအနိစ္စဒုက္ခအနတ္တရောဂဘယရရောဂလို့ရှုမယ်ဘယရလို့ရှုမယ်ဆိုတော့သူတို့ကအနိစ္စဒုက္ခအနတ္တသူတို့ကရောဂလို့ဘယရလို့မြင်နေမိတ်ကံဖြစ်ဘူးလားမိတ်ကံဖြစ်တယ်ဒီဘက်ကခေါင်းကပြောခဲ့တယ်ခင်ဗျမြင်တာမြေရသိတဲ့သမှုရရတွေဘယ်နဲ့ဖြစ်သွားလဲဒါပေမဲ့သမှုရရတွေကဒီဘက်ကဒုက္ခတွေချုပ်သွားတော့ဘူးသမှုရရဒိဋ္ဌာနဲ့ဒုက္ခဒိဋ္ဌာချုပ်သမှုရရဒိဋ္
ဒီမနက်ဒုက္ခသစ္စာဘူးဘွားများတဲ့အတွက်ဒီမူရိယသစ္စာကသိတယ်ဒီဘက်ကနိရောဓသစ္စာမပေါ်ဘူးလားဩော်ဒါချင်းဒီတော့အလုံးမှန်ပဲဒကာရမတို့ပဲလို့ဆုံးမဲ့ရှာအလုံးမှန်ပဲတဲ့အဲ့ဒီတော့တပည့်ရလို့ခင်ဗျာဘယ်လိုလုပ်အောင်မှာတော့မျိုးလို့ရှိရင်ဖြင့်တဲ့နာမရူပပရိစ္ဆေဒကျမ်းမှာလာတဲ့ဂါထာလေးကိုဒကာရမတွေယနေ့ကျွန်းပြပါမယ်အမနာဘုဒ္ဓံတော်နော်ပရိပါကကမေနေဝံပရိပါဝိတဘာဝနာပရိစ္ဆဇန်တိသင်္ခါရေပက္ခန္တိအသင်္ကတိအမှန်တန်ကောင်းတဲ့အိဗေဒါမပြောသေးဘူးဒကာရမတွေပါဠိတော်တိုင်းဖြစ်နေသေးတယ်ပါဠိတိုင်းဖြစ်နေသေးတယ်မသိတော့ခင်ဗျားတို့လည်းဟာပရိပါကကမေနေဝံနဲ့ဟောဒီဝိပဿနာမေတ္တာကွာတဲ့ဓာရီကိုဖြစ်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 အနိစ္စဖြစ်ဖြစ်ဒုက္ခဖြစ်ဖြစ်အနတ္တဟုတ်လားဖြစ်ဖြစ်ယောဂဖြစ်ဖြစ်ဘယလိုလဲဖြစ်ဖြစ်ကမြင်မရှိနေကြမှာလဲဟောဒီမင်းနဲ့ခင်ဗျားတို့ခန္ဓာကိုယ်တွေကဝေဒနာပြဝေဒနာသိပင်သိပေါ့ဗျာအဲ့ဒါဥက္ကမလို့ကအများကြီးကြည့်ပေးတာကြည့်ပြီးတော့ဒီဟာလေးကဒကာဓမ္မတွေယဉ်လာမလားမယဉ်လားကြည့်ပါဗျာဖြစ်ဖြစ်ကြည့်ပါဗျာဘာပြမှကျန်တော့အဲ့ဒါပရိပါကကမေနေဝန်နဲ့အဲ့လိုရင်ဆိုပရိပါကပရိပါကယဉ်ကျက်တရားလေရောဆိုတာဆိုတော့ဥက္ကမမယဉ်ကျက်ဖို့အရေးကြီးဝိပဿနာမယဉ်ကျက်ဖို့အရေးကြီးသဘောကျလားလောကုတ္တရာမေကသူရင်းကျက်သူ့အတူဖြစ်လာတယ်။လောကုတ္တရာမေကခင်ဗျားတို့ဘာမှကုညီကြမလို့ဝိပဿနာမရင်းရင်သူ့အတူဖြစ်လာ။ဘုရား။ဘုရား။ကဲဒါဖြင့်ပရိပါကကမေနေဝံနဲ့အဲဒါဤလိုပရိပါကံရင်းကျက်တရားစရောဆိုတာဒီဝိပဿနာမေကဘယ်လိုဖြစ်ဖို့ရည်ကြည်ပါလဲ။ရည်ကြည်ပါလား။ရည်ကြည်ရည်ကြည်တော်ဓမ္မတို့။ဘာရည်ကြည်ပါလဲ။အော်ရင်းကိုရည်ကြည်တယ်ဥက္ကမောင်။ဒါဖြင့်ဒါရီရိကနာလေးကိုရှုတဲ့အခါကျလို့ရှင်မျိုးလုံးရှိယူနာရှိယူခမရတို့ပြန်နေကြကြရရှုရှုလိုက်ရရှင်ဖြင့်ဒီမဲ့ကဘာဖြစ်လာမယ်ထင်ကြ။ဩော်ရင့်လားနော်။ဥက္ကမောင်းရှုပါများရင့်ပါ။အဲ့ဒါကြောင့်အိမ်ကြတာခန္ဓာစိတ်ကြီးပါဝေဒနာစိတ်တွေကဝေဒနာစိတ်ကြီးတွေကြိုက်ကြိုက်တာရှုကြိုက်တာရှုလိုက်တဲ့အခါကျလို့ရှင်ဖြင့်ခန္ဓာထဲမှာဖြက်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 နဲ့ဟိုကရောရောရဒီကရောရောရနဲ့အင်းဝစီကလေးပေါ်လာဒီစီကလေးပေါ်လာနဲ့မလာဘူးလားအဲ့ဒါလေးကဘာပါလိမ့်မလို့ဘာပါလိမ့်လို့ဆိုလို့ရှိရင်ဖြင့်အင်းဒါလေးကအနိစ္စတရားတွေဒုက္ခတရားတွေအနတ္တတရားတွေရောဂတရားတွေဟုတ်လားဘယတရားတွေဇာလူကများနေတယ်စဉ်းစားလို့ဖြစ်ပြက်ကလေးတွေကတလုံးနဲ့နှုံးသွင်းလိုက်တော့ဇာကတော့ငါ့ရဲ့ဖျားဟောတယ်ဒီများမှာဟောကြင်ဟောဖြစ်ပြက်ချက်ဝင်လာတယ်လို့မှားတဘောကြလားဖြစ်ပြက်တလုံးနဲ့ရှိတယ်လေဒါဝင်လာတာပဲဒီပြန်ဘာဝင်လာသေးလဲဖြစ်ပြအနိစ္စဖြစ်ပြဒုက္ခဖြစ်ပြအနတ္တဖြစ်ပြရောဂဖြစ်ပြဘေးရဒါကိုယ်ခန္ဓာဖြစ်နေတာလေကိုပေါ်ရအဲ့ဒါကြောင့်ဒကာဓမ္မတို့ဒီဖြစ်ပြပဲရှိပါလို့ဆရာဘုန်းကြီးကတိပေးလိုက်တော့သူရန်လာပါလိမ့်မယ်ဥပမာဘုရားရန်လာညာရင်ဥပက္ခမရန်လာဒကာဓမ္မတွေပါရန်လာဥပက္ခမရန်လာမနော်အဲ့တော့ဩတပည့်ရလို့ဗျာဥပဒနာမဲ့ဆိုတော့လောကုတ္တရာမဲ့မဟုတ်သေးပါဘူးဥပဒနာမဲ့ပဲရှိသေးတယ်ဒါနဲ့များသေသွားမယ်ဆိုရင်လည်းဘာမှမပူနဲ့ရှင်ရင်သေသွားရင်မပူနဲ့ရှင်သေသွားလို့ရှိရင်ဗျာနတ်ပြည်ရောက်ပါလိမ့်မယ်နတ်ပြည်ရောက်တဲ့အခါကျတော့နတ်သမီးရင်ဝင်ထဲမှာဓမ္မလေးဖြင့်သမီးဖြစ်မှာဖြင့်ရင်ဝင်ထဲမှာသွားပြီးထိုင်ရဖြစ်တာရောက်ကြလို့ဖြစ်တယ်ထိုင်ရသွားဖြစ်တာဒီဝန်းလို့တော့မရောက်တော့ဘူးကိုယ်ကမှဒီကလေးကွေတယ်ပေါ့ဗျာဒီပေါ်မှာသွားဖြစ်တယ်အဲ့ဒီသွားပြလို့ရှိရင်ဒီကဖြစ်ဖြစ်ရှုထားတဲ့ပုဂ္ဂိုလ်ကဒကာဓမ္မတို့အငုတ်တို့ပါဠိတော်မှာသိချလာတယ်နော်။သူနတ်ပြည်ရောက်နေတယ်နတ်သမီးရင်ဝင်နဲ့ငါရောက်နေပြီလို့မသိသေးဘူးလေ။ဥက္ကခန္ဓာသူကြည့်ပြီးကလည်းဖြစ်ဖြစ်မြင်ပြီဒီထဲကဘောတာပန်တီ။ရောက်ရောက်ချင်းတီ။ဒီကဖြစ်ဖြစ်နေတာသိသွားလို့ရှိရင်။ဦးရရှိသေးရဲ့။ရှိပါပါဘုရား။ပို့လိုက်ကလေးကဖြစ်ဖြစ်ညာကသူ့ဒီပို့လိုက်ပြီ။ရောက်တင်တဲ့တိုင်နေတဲ့ဘောတာပန်တီပြီ။အတိမြာမရှိတာဗျာဆိုတော့ဦးဒီကအာစိန်ကံပါသွားတယ်ပါပါတော့ပါ
ကျတော့ခဏခဏထွေးရတဲ့ချုံသွေးတဲ့ပုဂ္ဂိုလ်များထွေးတဲ့ကလေးမရှိဘူးလားချုံသွေးတဲ့ပုဂ္ဂိုလ်လည်းကလေးရှိတာအဲ့ဒီကလေးကဓမ္မတို့တပည့်သူတွေကလည်းမရှိဘူးအဲ့ဒါညာဘောအုံးနတ်ကအဲ့ဒါကိုမရှိဘူးအဲ့ဒါလည်းမရှိဘူးတပည့်သူတွေကလည်းမရှိဘူးအဲ့တော့ညာနှလုံးသွင်းလိုက်ပြီလည်းညာဒါတွေကသူတို့မင်းဖြစ်ပဲမုံဖြစ်ပဲဆုံးတယ်တခါတော့မင်းရှင်းပါတော့တော့ဖြစ်သူကအဖုံးမရှိ
ဒီကဖုန်းနဲ့ကလေးကဖုန်းနဲ့သူကဖုန်းနဲ့ဆိုတော့တော်တော်ညာနေရတယ်ကအမှတွေထိုးထွင်းနေနေရတယ်အဲနတ်ညာကြတာဒီလိုမဟုတ်ဘူးလေဒါတွေဖယ်ပြီးဖြတ်ခဏကဒုက္ခနာလဲလိုက်ပြီးနေတယ်ဗျဒါတွေအိစရပါအစ်ဖယ်ဒါလေးနောက်ကြာရှိပဲဒါလေးရောဂါရှိပဲဒါလေးဘေးကနေလာရှိပဲဆိုပြီးချက်ချင်းမြင်ပြီးကလာမလို့ရှင်နဲ့မိုင်းညာတခါတည်းလားမှန်ပါဗျာမြင်လားအဲ့တော့ဝိပဿနာမင်းနဲ့သေလဲဘုန်းကြီးတို့တရားတော်ဝဲလုံးတခါတည်းမှာတွေမပူပါနဲ့သဘောကျလားငါးပါးနဲ့ဖြစ်ပြမြင်လို့သေရင်လဲမပူပါနဲ့တဲ့သူတည်းရောက်ရောက်ပြီလဲပြင်တယ်လဲဆိုတာဘာဖြစ်ပါလိမ့်သဘောကျလားဟာအဲ့ဒါကနေလာဗျာဆိုလို့ရှိရင်အခုကြိုး
တကယ်တော့မဟုတ်ထမင်းနတ်ပါစေနတ်ပါစေဆူတောင်းရတာလားအဲ့ဒါသူကသူအချိန်ရောက်လို့နတ်သွားတာလားဘုရားကမိထုတ်ရုံပဲနော်ဘုရားကပြည့်နေရဲ့ကမတူးမခအောင်ကြည့်ရုံပဲရှိပါတယ်တဲ့နတ်ပါစေတော့ဆိုတော့နတ်တာလားနတ်ချိန်ရောနတ်တာလားဒီမှာလဲခင်ဗျားတို့ဥပဒနာညာနဲ့သာရှုပ်ရှုပ်ပြပါတဲ့ရှုပ်ပြတော့ဖြစ်ပြပဲမြင်ပါလိမ့်နောက်သူရင်လာတဲ့ခါကျတော့မဂ္ဂင်7ပါးဖြစ်ပြီးဒီဖြစ်တဲ့တွေမရှိတဲ့နိဗ္ဗာန်ကိုသူ့ဟာသူကူးပါလိမ့်မယ်။သူ့ဟာသူကူးပါလိမ့်မယ်။ဖြစ်တဲ့တွေမရှိတာကနိရောဓသစ္စာပေါ့လေ။ဖြစ်တဲ့တွေကဘာသစ္စာ?ဖြစ်တဲ့တွေကဖြစ်တဲ့မရှိတာကသူ့ဟာသူကူးလို့နေတယ်ရင်သူ့ဟာသူကူးမှာခင်ဗျားတို့ကကူးပါလိမ့်ဆိုလို့မရဘူး။အဲ့တော့သူ့နာမရူပကျမ်းကဒီနာမရူပကျမ်းကလည်းဒကာဓမ္မလေပရိပါကကမေနေဝံပရိပါဝိတဘာဝနာပရိစ္ဆဇံဤသင်္ခါရီဒီသင်္ခါရတရားဆိုတဲ့ဖြစ်ဖြစ်တယ်အကုန်စွန့်ပြသင်္ခါရတရားတွေပါလေစွန့်ပြပဋ္ဌာန်လူကြီးအဋ္ဌင်္ဂတိတဲ့ပဋ္ဌာန်လူကြီးပြည့်ဝင်သွားတယ်ကွာတဲ့အဋ္ဌင်္ဂတိဆိုတဲ့နိဗ္ဗာန်မဲ့ပြည့်ဝင်သွားတယ်ရင့်နာနဲ့ပြည့်သွားရင့်နာနဲ့နိဗ္ဗာန်မဲ့ပြည့်သွားမရင့်ငယ်တော့ကတော့ဖြစ်ဖြစ်စီမှာပဲဒီညာနေနေပါတယ်ရင့်တော့ပါလေနိဗ္ဗာန်မဲ့ဖြစ်ပျက်ပြီးရှိရပဲမပြေးပဲနဲ့နိဗ္ဗာန်မဲ့ပြေးသွားတယ်။ဒါခင်ဗျားတို့ကလောက်ရတာသူရင်းတော့သူ့ဟာသူပြေးသွားတာ။ဒါပေမဲ့ခင်ဗျားတို့ဘာလို့ဉာဏ်ရှိတယ်ခင်ဗျားတို့ကလုံနေလို့ပဲရင်းရှိတယ်။ဒါကြောင့်ဝေငါရဲ့ဒီကဝေငါဖြစ်ပျက်ရှိစိတ်တိတ်တယ်လို့ကသဘောကျ။ကိုလိုသူ့ဟာသူကူးလိုက်မယ်ဆိုတာတော့သိကြပါလား။ဒါကြောင့်ပရိပါကကမေနေဝံပရိပါဝိတဘာဝနာပရိစ္ဆဇန္တိသင်္ခါရီဥက္ကမောသင်္ခါရတရားတွေအကုန်စွန့်နေမယ်လေရင်းလာလို့ရှိဖြူတဲ့ဉာဏ်ရလာရင်သင်္ခါရတရားဆိုရင်ချားမှမင်းနဲ့ဖြစ်ပျက်ဒီစွန့်နေမယ်ဖြစ်ပျက်မရှိတဲ့ပဲဒီညာဝင်သွားလိမ့်မယ်တဘောကြဒါဖြစ်ပျက်ကိုရှိရင်ချုပ်လိမ့်မယ်ချုပ်ကြည့်ကြတာဖြစ်ပျက်မရှိတဲ့နိဗ္ဗာန်ကြီးဒီနေရာရင်ပေါ်လာလိမ့်မယ်ဆိုတာသိကြပါလားသိကြပါလားသက္ကံတိအဋ္ဌင်္ဂတိအဋ္ဌင်္ဂတိအဋ္ဌင်္ဂရဘက်သို့ဝါဖြစ်ပျက်မရှိတဲ့ဘက်သို့သက္ကံတိပြေးဝင်သွားပါလိမ့်မယ်လေဥက္ကမောင်ဒီမဲ့တွေကရှင်းပါဖြစ်ပြီးပြေးဝင်လိမ့်မယ်ဆိုတာသိကြပါလားဒါနဲ့ဓမ္မတွေအမှန်အဖို့တန်တယ်ဆိုတာပေါ်လာကြ။ခင်ဗျားတို့လောက်ကဖြစ်တဲ့ရှိဖို့ပဲ။မိဘမဲ့ပြေးပြရမဲ့အလုပ်။ခင်ဗျားတို့ရှိရမှာကဖြစ်ပြမြန်ရှိဖို့ပဲ။ရင်းလာရင်ဒီညာလေးပဲပြေးလို့နော်။ဖြစ်ပ
ဖြစ်ပြမနေတော့နိဗ္ဗာန်မှာဘုရားကြီးတော့ခင်ဗျားတို့ဘုရားရှိသေးလားရှိပါဗျာခင်ဗျားတို့ကဖြစ်ပြမြင်မှနိဗ္ဗာန်ဝင်မယ်ဖြစ်ပြမမြင်သေးဘူးဘောပါဒီနေ့နိုင်ကြောင်ကိုသွားပြီးတောကြောင်လို့